ကသူတို့မားရှာမစရိုက်မှာရှင်အခုမရိုက်သေးဘူးခုက pre production ကာလာပေါ့နော်သူတို့ table reading တွေလုပ်ရတယ်အာနောက်ပြီးတော့ဟို make up test တို့ wardrobe တွေပါတယ်ပေါ့နော်အဲ့ဒီပေါ့လို့လည်းသွားတွေ့ရတာရှိရဲပြီးတော့နောက်သူတို့ရဲ့ creative development director လည်းလုပ်ရတာရှိအင်းမြဖြူလေးကဟိုဟာကိုနာကြီးရိုက်ဖူးရတယ်အဲအင်းမြဖြူလေးတော့ခလေးလေးငငယ်တိလေးပဲရှိသေးတယ်သူကအဲ့ကားတွေကတွေ့ဖူးတာပေါ့နော်ဘိုမဆာအဲ့ကားတွေကသူလုံးလုံးလည်းကိုငိုရတာပေါ့နော်သူရဲ့အဲ့မှာကကိုရဲတိုက်ရဲ့မခွေးရဲ့နောက်ပြီးတော့အင်းမြဖြူလေးရဲ့အဲ့ကားတော့နဲ့ကသူကသဘောကျတယ်အဲ့ကားလေးကိုလည်းရုပ်ရှင်ကားအနေနဲ့လည်းကြိုက်တယ်အဲ့တော့အဲ့ကားရဲ့တော့သူ့နဲ့ကိုနာကြီးမသိသေးဘူးမခင်ရသေးဘူးပေါ့နော်အဲ့တော့နဲ့ကသူအဲ့ကားလေးကိုလည်းကြိုက်တယ်အဲသူတုပ်ဆောင်တာလေးကိုလည်းကြိုက်တယ်ဟုတ်ကားတွေမှာဟိုတယုတ်ဆောင်ကိသူ့ပါရင်ပေါ့နော်သူ့ပါရင်သူ့ရဲ့တယုတ်ဆောင်လည်းဆောင်နဲ့အကန့်လေးကိုပဲသူတာဝန်ယူရတာကျွန်တော်အကုန်လုံးကသူ့ production team တွေရှိရဲ့နောက်ဒီကားဆိုရင်အထူးသဖြင့်သူ့တို့ထုတ်လို့ရလည်းမဟုတ်ဘူးအပြင်ကတာဝန်မင်းသားထုတ်လို့ရပါဟုတ်